မင်္ဂလာပါရှင်။တပီယံကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးပါမယ်။ဒီမှာကတော့မြန်မာ့ဘက်ထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ရန်ကုန်တိုင်းကကိုဗစ်လူနာများကိုပြည်သူဆေးရုံနှစ်ရုံနဲ့ရိုးမကိုဗစ်စင်တာကိုနေ့စဉ်ပို့ဆောင်ပေးနေဆိုတဲ့သတင်း။ကြောင်းနဲ့တတ်မှတ်လိုက်တဲ့ငွေစည်းနှုန်းကြောင့်ပဲစည်းနှုန်းတက်လာဆိုတဲ့သတင်း။မတန်ဆွမ်းသူများအတွက်အခမဲ့တံပွေးဝမ်းကြောင်းပညာအသက်တင်သင်တန်းကိုလာမဲ့စက်တင်ဘာလတွင်ဖွင့်လှစ်သွားပြီဆိုတဲ့သတင်းမိုးကောင်ရေရှားမှုကြောင့်မော်ရိုကိုစိုက်ပျိုးရေးကဏ္ဍကျက်သေးလာဆိုတဲ့သတင်းအစားရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ဟုတ်ကဲ့ပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းကကိုဗစ်လူနာများကိုပြည်သူဆေးရုံနှစ်ရုံနဲ့ရိုးမကိုဗစ်စင်တာကိုနေ့စဉ်ပို့ဆောင်ပေးနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းမှာတွေ့ရတဲ့ပြည်ရင်းပြည်ပကိုဗစ်လူနာတွေကိုပြည်သူဆေးရုံကြီးနှစ်ရုံနဲ့ရိုးမကိုဗစ်စင်တာကိုနေ့စဉ်ပို့ဆောင်ပေးနေတယ်လို့ရှင်သန်ရေးကူညီမှုအသင်းဥက္ကဋ္ဌဦးထွန်းထွန်းဦးကပြောပါရယ်။ကိုဗစ်ပိုးရီလူနာတွေကိုရန်ကုန်ပြည်သူဆေးရုံကြီးမြောက်ကလာဆေးရုံကြီးတို့ကိုပို့ဆောင်ပေးပြီးပိုးရီလူနာတွေနဲ့ကွာရန်တင်းဝင်မဲ့သူတွေကိုရိုးမကိုဗစ်ကုသရေးစင်တာကိုပို့ဆောင်ပေးနေရတယ်လို့ဆိုပါရယ်။ကိုဗစ်ဖြစ်ပွားမှုတွေရော့ကျသွားချိန်မှာရန်ကုန်တိုင်းအတွင်းရှိကိုဗစ်ကုသရေးစင်တာတော်တော်များများကိုပိတ်ထားခဲ့ပြီးလက်တလုံးမှာတော့ရိုးမကိုဗစ်စင်တာတစ်ခုတည်းကိုသာကိုဗစ်လူနာတွေပို့ဆောင်ပေးနေတယ်လို့ရှင်သန်ရေးကူညီမှုအသင်းဥက္ကဋ္ဌဦးထွန်းထွန်းဦးကအခုလိုပြောပြပါရယ်။ရော့ကျချင်လို့ရှိရင်တော့ဒီရဲ့ဒီကြိုက်တာသိကြီးတွေပို့ရတယ်။ဥပမာပြင်ဒီကဲမြို့လေးပဲချမ်းဆိုရင်ကျွန်တော်ဒီလိုပြောမယ်သိကြီးရန်ကုန်သိကြီးပို့ရပါတော့။ဟောတကယ်လို့ဘယ်ချမ်းဆိုလို့ရှိမှကျွန်တော်မြောက်ဟုတ်ကလားပါသိကြီးပို့ရတယ်ခင်ဗျဟော။ဒါနဲ့ကားမင်းဟောပါတယ်ခင်ဗျသိရှိမှုလုံးလေ။ဒါနဲ့ဟုတ်တယ်မပြောတတ်သေးဘူးနော်ဟုတ်ကဲ့။ဟုတ်ကဲ့။ကျွန်တော်ဒီတော့ဟုတ်ကျွန်တော်ဒီတော့ပြီးကြားလို့စင်တာဖွင့်မယ်ဝင်ဖို့အတွက်ဟောအခုဒီတောင်းတာတော့မလာသေးဘူးနဲ့။အကုန်လုံးတော့အကုန်လုံးတော့မဟုတ်ပဲကျွန်တော်ယူမလိုက်ကြတယ်ဗျာယူမလိုက်ယူမရတာတောင်းတော့ကုန်ပါဗျာဟုတ်ပါလားဗျာဟုတ်ကဲ့ဟုတ်ယူမရတာကျန်နေဟုတ်ကဲ့ဟုတ်လက်ရှိရတော့ဆိုတော့တောက်ချောင်မပိတ်ဘူးလေဆိုတော့တောက်ချောင်ပြန်ဟောဟုတ်ရင်းသေးမှုတက်ကြတာဟုတ်ကဲ့ဒီကရဒီကရချမ်းနေရတော့အားလုံးတော့ခဏလောလောဆယ်တော့ဖိတ်ထားရတယ်ဗျာဒီကရမဲ့ဒီကနဲ့ဒီနာတင်ရှိတဲ့ဦးထင်နေတာကျွန်တော်တင်တယ်မရှိတော့ကျွန်တော်ဟိုအဲ့ဒီဘက်ကတောင်းနေတာမပြောတော့ကျွန်တော်ကအဲ့ဒီပို့ပြရတာမရှိတော့ပဲဒီကောက်တော့ဖိတ်ထားတယ်ထင်တယ်ကျွန်တော်တင်တယ်ဘာလို့ကျွန်တော်ဒီမှာအဲ့ဒီကရသွားလာတာလုံးဝမရှိတော့အခုဇိုးမတော့ဖိတ်ထားတယ်ဟုတ်ကဲ့ဗျာယူမလို့ကျွန်တော်ပို့ပေးနေရတယ်ပို့ပြီးတော့အမှကတခုကျွန်တော်ဒီစင်တာဝင်မဲ့ဟာလေးရောပါတော့အဲ့ဒါပို့ပေးနေရတယ်ရန်ကုန်တိုင်းမှာဩဂုတ်လ17ရက်ညပိုင်းထုတ်ပြန်ချက်မှာပြည်ရင်းပြည်ပကိုဗစ်ပိုးတွေ့သူ14ဦးဩဂုတ်လ12ရက်နေ့မှာ12ဦးဩဂုတ်လ13ရက်မှာ12ဦးဩဂုတ်လ14ရက်မှာ19ဦးတွေ့ရှိရတယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ကျန်းမာရေးဝန်ကြီးဌာနအနေနဲ့လက်တလုံးမှာတနိုင်ငံလုံးအတိုင်းအတာကိုဗစ်အတီးပြူလူနာတွေတွေ့ရှိမှုမြင့်တက်လာတဲ့အတွက်ရောဂါကာကွယ်ထိန်းချုပ်ရေးလုပ်ငန်းတွေကိုအရှိန်မြင့်တင်ဖို့နဲ့ကုသရေးစင်တာတွေဆေးရုံတွေမှာလူနာကဒင်ဆေးဝါးနဲ့ဆေးပစ္စည်းတွေအလုံးလောက်ကြိုတင်ပြင်ဆင်ထားဖို့လမ်းညွှန်ထားတယ်လို့သိရပါတယ်ခင်ဗျာဒုတိယသတင်းပုဒ်အနေနဲ့ပြောင်းလဲတက်မှတ်လိုက်တဲ့ငွေစည်းနှုန်းကြောင့်ပဲစည်းနှုန်းတက်လာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဘိုးဘန်ကပြောင်းလဲတက်မှတ်ပေးလိုက်တဲ့ငွေလဲလဲနှုန်းစည်းကြောင့်ပြည်ရင်းပဲစည်းမြင့်တက်လာခဲ့တော့လဲအယောင်းဝယ်အေးနေတယ်လို့ပဲကုန်တယ်ရေးစီကနေသိရပါတယ်ဒါအပြင်အိန္ဒိယနိုင်ငံမှာမပဲအထွက်နှုံလျှော့နေနေတာကြောင့်ပြည်တွင်းပဲစည်းနှုံမြင့်တက်လာတာဖြစ်ပါတယ်။အိန္ဒိယနိုင်ငံတွင်းမှာလည်းပဲစည်းမြင့်တက်နေတာကြောင့်ပြန်လည်ဝယ်ယူရောင်းချမှုတွေပြန်သွက်လာလိမ့်မယ်လို့ကုန်တယ်များကသုံးသပ်ထားတော့လဲဒေါ်လာငွေဈေးလဲလှယ်မှုဆိုင်ရာအခက်အခဲတွေကြောင့်စောင့်ကြည့်နေကြတာလို့ဆိုပါတယ်။ရန်ကုန်ဈေးကွက်မှာမပဲတဒံကို18သိန်းကျော်အထိပေါက်ဈေးရှိနေပြီးပြီးခဲ့တဲ့အပတ်နဲ့ရှင်မာကတဒံကို3သိန်းခွဲကျော်ဈေးတက်လာပြီးမန္တလေးဈေးကွက်မှာတအိတ်ကို3,800ကနေ3,850ပေါက်ဈေးရှိပြီးတဲအိတ်ကို2,000ကျပ်ဈေးတက်လာတယ်လို့သိရပါဗျ။ပဲစင်းကုန်ဒီဈေးမှာလည်းပြီးခဲ့သည့်တလလုံးတောက်လျှောက်ဈေးငိမ်နေရာကနေဩဂုတ်လကနေစပြီးတဖြည်းဖြည်းဈေးတက်လာခဲ့ကမြမကျပ်ငွေဈေးတန်ဖိုးနှဲလာတာနဲ့ထပ်တူပြောင်းလဲနေတဲ့မူဝါဒအချို့တင်ပို့မှုဆိုင်ရာအခက်အခဲအချို့ကြောင့်လက်ရှိမှာမပဲဈေးထက်ကျော်လွန်သွားပြီးတစ်ပတ်အတွင်းတဒံကို3,000ကျော်ဈေးမြင့်တက်ခဲ့တာပဲဖြစ်ပါတယ်။မြမပြည်တွင်းမှာလည်းလက်ချက်မရှိတော့သလိုအိန္ဒိယလူအပ်ချက်ကလည်းပြီးခဲ့တဲ့3လကတည်းကကြိုတင်ခမန်းထုတ်ပြန်ထားခဲ့တဲ့အတိုင်းအထွက်နှုံးလျှော်နေမှုကြောင့်ဝယ်ယူမှုများပြားပြီးအခုလိုဇက်တိုက်တက်နေတာဖြစ်တယ်လို့သိရပါတယ်။လက်ရှိရန်ကုန်ဈေးကွက်မှာပဲစင်းကုန်ဒီတဒံကို19,300ကျော်ပေါက်ဈေးရှိပြီး3,000ကျော်ဈေးတက်လာကမန္တလေးဈေးကွက်မှာတအိတ်ကို3,800ပေါက်ဈေးရှိပြီးတအိတ်ကို3,200ကျော်ဈေးမြင့်တက်လာတာပဲဖြစ်ပါတယ်။၎
2022ဘဏ္ဍာနှစ်မှာပင်လယ်ရေကြောင်းကနေပဲမျိုးစုံတန်ချိန်3,900ကျော်တင်ပို့ခဲ့ပြီးနေဆက်ကနေတန်ချိန်14,000နီးပါးတင်ပို့ခဲ့ကစုစုပေါင်းတန်ချိန်93,100ကျော်အထိတင်ပို့ပြီးဖြစ်ပါတယ်။ဒါအပြင်ဘဏ္ဍာနှစ်အတွင်းပဲဒီစိန်ကိုအများဆုံးတင်ပို့ထားပြီးတန်ချိန် 28,000 နီးပါးအထိရှိပြီးမပဲတင်ပို့မှုမှာတော့တန်ချိန် 31,000 ကျော်နဲ့ပဲစင်းကုန်တင်ပို့မှုသည်တန်ချိန် 9,900 ကျော်ရှိတယ်လို့စီးပွားရေးနဲ့ကုသရန်ဝယ်ဝန်ကြီးဌာနရဲ့စာရင်းတွေအရသိရပါတယ်ခင်ဗျာဆက်လက်ပြီးမတန်ဆွမ်းသူများအတွက်အခမဲ့တမွေဝမ်းကြောင်းပညာအသက်တင်တင်နန်းကိုလာမဲ့စက်တင်ဘာလတွင်ပွင့်လင့်သွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံလူမှုဝန်ထမ်းဦးစီးဌာနအနေနဲ့တင်နန်းကာလ3လကြာမြင့်မဲ့အတမွေဝမ်းကြောင်းပညာရပ်5မျိုးကိုမတန်ဆွမ်းသူတွေအတွက်နေစားစရိတ်ငင်အခမဲ့စနစ်နဲ့ရန်ကုန်မြို့မှာရှိတဲ့မတန်ဆွမ်းတက်ကြီးတင်နန်းကျောင်းမှာတင် जा ပြီးသွားတော့မှာပဲဖြစ်ပါတယ်ဒီစီဇန်ကိုလာမယ့်စက်တင်ဘာလစနစ်ရက်နေ့မှာစတင်မှာဖြစ်ပြီးတင်နန်းသားအယောက်တရာအထိလက်ခံတင် जा ပြီးသွားမှာဖြစ်ပါတယ်လို့မြန်မာနိုင်ငံလူမှုဝန်ထမ်းဦးစီးဌာနလူမှုဝန်ထမ်းအတက်တင်တိတ်ပံကျောင်းဝင်အတွင်းမှာရှိတဲ့မတန်ဆွမ်းတက်ကြီးတင်နန်းကျောင်းရဲ့ကျောင်းအုပ်က YMG ကိုအခုလိုပြောပါတယ်၃လတင်နန်း၅မျိုးမှာကဆက်ချုပ်တင်နေရှိမယ်တပည့်ညက်တင်နေရှိမယ်ကွန်ပျူတာဇက်ပုံရိုက်နဲ့အစေးရိုက်ဆိုတာဒီစေးရိုက်တင်နေရှိတယ်ဒီကဲဆိုတာတော့ဆက်ချာရက်အင်းအင်ဂျင်တွေပေါ်မှာလေမတရားတွေလိုက်တဲ့ဥစ္စာမျိုးပေါ့နော်ဒီစေးရိုက်တင်နေဆိုအဲ့လိုတင်နေများ၅မျိုးကိုကျွန်မတို့ကတတိယမကိုရည်နေမှာပြန်ဆိုစက်တင်မှာလာဆက်နှစ်နေမှာပြန်ဖွင့်ပြီးရင်အဲ့တင်နေနေတာဒီစင်မှာကိုရည်နေမှာဆင်းမှာဖြစ်ဖြစ်ပေးထားတယ်ကျွန်မတို့ဒီမှာဒီအဆောင်မှာနေခိုင်းနေပေါ့နော်အဆောင်မှာမိန်းကလေးယောက်ျားကြီးပေါ့လက်ခံတာဆိုတော့ဒီကလေးကတော့ကြားလိုက်ဆောင်နဲ့လက်ခံနေအဆောင်မှာပဲနေခိုင်းနေ။နောက်အလာဒီအတွားပြန်ပေါ့နော်။ဒီပြန်ခီးစိတ်ပေါ့လို့အတွားပြန်ဦးလူမှုနံဦးဒီဌာနရဲ့ဌာနရောကျွန်တော်တို့ဌာနလူမှုဝန်ထမ်းကဲစင်းနဲ့ပြန်နေနေရခြားထားတဲ့ဦးဒီဌာန။ဦးဒီဌာနအနေနဲ့ဆိုရင်လူမှုဝန်ထမ်းဦးဒီဌာနလက်အောက်မှာရှိတဲ့မတန်းဆွမ်းတကြီးတင်နေကြအောင်ပေါ့နော်။လူမှုနံဦးဒီဌာနခွင့်ပြုရမယ့်နေနဲ့ကျွန်တော်တို့အတွားပြန်စိတ်တူပြီးတယ်။နောက်တစ်ခါဆားတောက်စိတ်ကူလေအဲဒီလူမှုနံဦးဒီဌာနကလည်းစခံပြီးတော့ကျွန်တော်တို့ထောက်ပံ့ပေးရမှာနော်။တင်နန်းတက်ရောက်မယ်တဦးချင်းကိုတင်တော့ကူပစ္စည်းတွေထောက်ပံ့ပေးသွားမှာဖြစ်ပြီးနေကလာရောက်သူတွေကိုလည်းဝင်ကြီးဌာနရဲ့ရန်ပုံငွေတွေတဲကအသွားပြန်ခရီးစရိတ်ထောက်ပံ့သွားမှာဖြစ်တယ်လို့လည်းဆိုပါတယ်အသေးစိတ်အချက်အလက်တွေကိုရန်ကုန်မြို့မယန်ကုန်မြို့နယ်ကြိုက်ဝိုင်းဖျားလန်အမှတ်65လူမှုဝန်ထမ်းအတက်တင်တိတ်ပံကြောင်းဝင်အတွင်မှာရှိတဲ့မတန်ဆွမ်းတက်ကြီးတင်နန်းကြောင်းဖုန်း3196611နဲ့39953433239 39412133963ကိုရုံးချိန်အတွင်းဆက်သွယ်စုံစမ်းနိုင်တယ်လို့လည်းသိရပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းသဘုတ်အနေနဲ့မိုးကောင်ရေရှားမှုကြောင့်မော်ရိုကိုစိုက်ပျိုးရေးခန္ဓာကျက်သေးလာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မော်ရိုကိုနိုင်ငံရှိကြေးရွာများအနေနဲ့မိုးကောင်ရေရှားမှုထန်းကိုအဆက်မပြတ်ခံလာရတာကြောင့်လက်သမားအချို့မှလေယာစိုက်ပျိုးခြင်းအလုပ်ကိုဆွန့်လွှတ်လိုက်ကြပါတယ်။စီဝါရဲ့ချက်ချကာဆန်ပလန်ကာမြို့တော်မှာ140ကီလိုမီတာကွာဝေးတဲ့ရွာမှာလေယာလုတ်ကိုင်းတဲ့အသက်60ဝန်းကျင်ရှိမိုဟာမက်ကမနှက်ဆိုရင်ရေရှားရှိဖို့ရေတုံကင်စီကိုရွာသားတွေလူရက်သွားနေရပါတယ်။ရေရှားမှုဒဏ်ကိုကျုပ်တို့အလွန်ခံစားနေကြရတယ်လို့ AFP ကိုပြောကြားခဲ့ပါတယ်။သူ့ရွာတရွာတဲ့ဒီလိုမိုးကောင်ရေရှားမှုဒဏ်ခံနေရတာမဟုတ်ပါဘူး။တနိုင်ငံလုံးအတိုင်းသာအနေနဲ့ကြုံတွေ့နေရတာပါ။ရွာသားတွေဟာတောက်တုံးရေလုံလောက်စွာမရတော့ပဲရေသွင်းအများသုံးရေတုံကင်များမှရေကိုသာမှိခိုးနေရပါတယ်ရေတုံကင်ရေပန်းတွေကတပတ်ကိုတစ်ရက်နှစ်ရက်သာလာပြီးရေကန်တွေမှာရေခန်းစာပြုတ်နေပါပြီအဲ့ဒီဘေးကမြစ်ကလည်းပို့ပို့ပြီးမြစ်ရေ6တွေ့လာတယ်လို့ဆိုပါတယ်ထိုရွာဟာဆက်တက်စိုက်ပျိုးရေးပြည်နယ်နီးမှာတည်ရှိပြီးအွန်ရန်ရေပြည်ယာမြစ်နယ်မော်ရိုကိုရဲ့ဒုတိယအကြီးဆုံး MSC ရာရေကာတာတို့အနီးမှာရှိနေပေမဲ့ရေရှားခြင်းတန်ကအတော်လေးဆိုးရွားနေပါတယ်။ထိုရေကာတာထဲမှာကာဆန်ပလက်ကရှိလူဦးရေ3,000အပါဝင်မြို့အများပြားအတွက်တောက်သုံးရေတိုးလောင်ထားရှိတာဖြစ်ပါတယ်။အခုအချိန်မှာတော့ရေပြန့်လဲဖြစ်တဲ့နှုန်းက900ကိုင်နှုန်းသာရှိကြောင်းသိရပါတယ်။ MSC ရာရေလောင်ကန်မှာခုဆိုရင်ရေကန်တကန်ထက်တာတဲ့ရေပမာဏလောက်သာနည်းပါးလာခဲ့ပါပြီ။ဆယ်စုနှစ်လေးခုအတွင်းအဆိုးရွားဆုံးမိုးကောင်ရေရှားမှုဒဏ်ကြောင့်တနိုင်ငံလုံးကရေကာတာတွေမှာလည်း29ရာခိုင်နှုန်းမြသာရေဖြစ်သွင်းနိုင်မှာတော့တယ်။မော်ရိုကိုမှာလူသက်ဦးစီအတွက်နှစ်စဉ်ရေ600ကုဗမီတာနှုန်းဖြစ်တာသတ်မှတ်ထားနိုင်ပြီး WHO ရဲ့စံချိန်စံညွှန်းဖြစ်တဲ့လူသက်ဦးအတွက်နှစ်စဉ်ရေ1900ကုဗမီတာနှုန်းထားအောင်အတော်လေးကျဆင်းနေပါတယ်။
စိန်လန်းရေးနေရာများနဲ့ကောက်ရိုက်ခွင့်များမှာရှေးသွင်းနိုင်ရန်အတွက်တောက်သုံးရေအသုံးပြုခြင်းကိုတားမြစ်ဖို့ပြည်ထောင်စုဝန်ကြီးဌာနကဒေသဆိုင်ရာအာဏာပိုင်များကိုညွှန်ကြားထားပါတယ်။ရှေးသွင်းရေမြောင်းတွေကနေတရားမဝင်ရေခတ်ခြင်းကိုလည်းတားမြစ်ထားပြီးရေကိုအချိုးချခွဲရန်ဖြင့်အာဏာပိုင်များကဖြန့်ဖြူးပေးနေပါတယ်။ရေရှင်အစီအစဉ်အနေနဲ့2030မှာပင်လယ်ရေတန့်စင်တဲ့စက်ရုံ20တိစောက်သွားဖို့အစိုးရကစီစဉ်ထားပါတယ်။ကိမီရေသွင်းနည်းပညာများဖြင့်စိုက်ပျိုးရေးကဏ္ဍတွေမှာရေပုံမှုရရှိအောင်လှုံ့ဆော်ထားကြောင်းကမ္ဘာ့ဘဏ်ကမှတ်ချက်ပြုထားပါတယ်။နိုင်ငံထုတ်ကုန်အားလုံးရဲ့14ရာခိုင်နှုန်းရှိတဲ့စိုက်ပျိုးရေးလုပ်ငန်းအတွက်မော်ရိုကိုရှိရေထောက်ပံ့မှု80ရာခိုင်နှုန်းကျော်ကိုလွှဲပေးထားပါတယ်။ရေမရှိလို့လည်းမလုပ်တော့ဘူးဆိုတာတော့ဖြစ်မခံနိုင်ကြောင်းဘာပဲဖြစ်ဖြစ်ဒီအခြေအနေကိုလက်ခံရမှာဖြစ်ကြောင်းလက်သမားတဦးကဆိုပါတယ်။အသက်14နှစ်အရွယ်လူငယ်တဦးကလည်းကျွန်တော်တို့ကမိုးကောင်ရေရှားမှုထမ်းကြောင်းမတိချာမြေရတဲ့ခြေနေမှာနေထိုင်နေရပါတယ်။နောက်ဆိုရင်ပိုဆိုးလာဖို့ပဲရှိပါတယ်လို့ AFP ကိုပြောကြားခဲ့ပါတယ်ရှင်။ဟုတ်ကဲ့ပါယခုတင်ဆက်ပေးခဲ့တာကတော့ TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းအစီအစဉ်တွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြန်မိုးထပ်ပါ